ဆက်ပွဲရှိလာ2005ခုနှစ်ပုံမြင့်တစ္ဆာတရားရှိခွင့်ရတော့လမ်းပြကျူတာလေးမိတာတကယ်တရားရမ်းမတန်ဘူးဒီနေ့ဒီဝင်မခံဘူးတကယ်လာမှာမဟုတ်ဘူးလာတာယောဂါပါလေဒီတိုက်ချက်မှာအဲပေါ်လာတဲ့ယောဂါကိုတိုက်ချက်ပါလမ်းပြတော့ပြတ်သမထားတာလေးကိုဝင်ဆိုင်ပြန်အဘောဘောမရှိဘူးလေအဘောဘောဒီပြတ်သွားတယ်ဒီပြတ်ယောဂါဘွားတော့သိသိနေရမြည်တယ်ပြန်နေတာကိုကောင်းလိုက်တာမဟုတ်ပါဘူးလူတိုင်းလိုက်တာမဟုတ်ဘူးအဖြစ်ဖြစ်မရှိတာကိုသူအဖြစ်ဖြစ်ယောဂဆိုတာမသိပါဘူးတတိပြန်နေတဲ့ယောဂဖြစ်ပြန်ယောဂအပြောင်းဝမတောင်းပွေမတွေးရှိနိုင်တဲ့နိစ္စယောဂဒုက္ခယောဂနတ္တယောဂဖြစ်ပြန်ယောဂဒုက္ခသစ္စာယောဂယောဂကိုသူ့ကိုရေးဆိုတာအကျိုးစားလေးမဟုတ်ပါဘူးယောဂကိုဆွဲတာတွေ့ပြီးတော့အင်းအင်းညက်လည်းအဖြူလေးဘယ်လိုလဲအပြာကတော့နေတယ်ဟောအင်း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 အဲ့တော့သူ့ကိုလူရဲဝိုင်းကြီးသူတရားထိုင်နေလို့တရားတဲ့အဲကားကြီးတွေမှာတရားမှန်နေတာတရားထိုင်နေတာအင်းအဲ့တော့ဝိုင်းကြီးနေဝိုင်းကြီးနေတာအာလို့ငါအာမရပါလေလို့ငါလူဝိုင်းကြီးနေတာလေအင်းအဲ့ဒီရောနဲ့ကားထွက်ပေါ်ကားလက်ထွက်ပေါ်ပြင်မုံကြီးအဲ့တော့ဘကိုဘကိုပြင်မုံကြီးကမှခမင်းသားနားဟောအင်းအင်းခမင်းသားနားလို့ကျတော့အကူတက်ဆင်းလို့အကူအောင်ဆင်းလေလို့ဒီမှာခမင်းသားနားမှာလို့ခမင်းသားအောင်လူဆင်းပါလေဆင်းပေါ့ပဲသွားပေါက်တယ်အဲ့တော့မစားအောင်ခမင်းမစားအောင်အဲ့လိုဦးအောင်စားလေလို့အဲ့လိုမစားဘူးလေကိုမတည်လာတယ်ဟောအဲ့ဒါအော်လို့ဟုတ်လားလို့ဒီလိုပါလို့ရေတော့လို့ပဲသူရေဘူးလေးပြေးပြီးတော့ကိုတက်နေတယ်လို့ဒီလိုလင်များနဲ့စားတာပေါ့နော်အဲ့တော့ကိုခိုင်ကအဲ့တော့အသက်ဘယ်လောက်ရှိလဲ50တော့50ချုပ်50ဝန်းကျင်ဘူးသူအဲ့တော့30သူလည်း30ဝန်းကျင်ဟာကားလောက်ပဲယူရတယ်ပြီးတော့53 40လေးလောက်ရှိမှတူတယ်31နည်းဆုံး33တော့ရှိမှလည်းတူတယ်သူလည်း30ချုပ်ပဲပြောလည်း40ချုပ်ပေါ့30ချုပ်40ချုပ်ဆိုမင်းမှတ်ပဲတယ်6နှစ်9နှစ်လောက်กว่ามาဟုတ်กว่าล่ะဒီလင်း6နှစ9နှစ်တော့กว่ามา6နှစ9နှစ်တော့กว่ามาအဲ့မှာတလန်းလုံးအဲ့လိုမိညာရောက်သွားပါဦးနိအဲ့တော့ဒီမုံကြီးကနေပြီးတော့ကျန်လာဟောသွားတာဟုတ်အမြန်လမ်းမပေါ်ဘူးနားကအမြန်လမ်းမရှိဘူးဘိုးလေးရောက်တော့ဘိုးလေးရောက်တော့အကိုအကိုကိုမြတ်ပါတယ်ကိုတက်ကတထွန်းကကိုကန်ဆိုတဲ့လူတော်ရှုပ်တယ်လူဟာဘာလို့ကဘာလို့တော့အားရကျုပ်ပြည့်လို့ပဲသူကတော့သူ့မိမကြီးနေတယ်နောက်မှာလေကျုပ်မှာရှေ့ရခဲနဲ့ဘာလို့လဲကျုပ်ဘာမှလည်းမပြောဘူးလေကျုပ်စကားလေးပဲပြောရမှာသူလက်ကြီးသူကသူမျက်စီမိတ်နေရတယ်။သူနာလာကြောက်ရွံ့ချတာလေ။သူလည်းတော့ဦးရင်ကစကားမပြောဘူး။ကိုအောင်ကူကစကားမပြောဘူး။ဘာကပြောသူကပြောချင်တယ်ပြောချင်လက်ကြည့်လက်ရသူကကိုမီးရဆိုတော့အားကြောင်းနေတာလို့။ဦးကွာပြောလည်းပါလာဆိုတော့သူကမိတ်ဆက်ချင်တာ။ဘာလုံးဝသူလဲလဲမကြည့်ဘူးဘာမှမပြောတော့။ဒီတော့ဘောတော့ပြစ်တင်တာ။ဟိုရောတော့သူကနေဝါနဲ့ဝိုင်းနဲ့တော်မန်လေးသွားနေမယ်တဲ့သူတည့်နေနေပါတယ်သွားနေပြီးတော့ဟဲ့မန်လေးလာနေလေတကယ်လာမှမဟုတ်သွားမယ်ဆိုသူကသွားနေတယ်မန်လေးသွားနေတယ်တတိတော့အဲကနောက်ရက်နောက်ရက်လာနောက်တရက်ကျော်လာမှသိဘူးကိုဝင်ကိုလို့အဲကျွန်တော်မြန်မာဘိတ်ရှင်ပါလာတယ်လို့သူကဒီလိုဒီကြောင်းမယ်လို့အဲတရားစာအုပ်တွေတိတ်ခွေတွေအဓိကတော့ဘုဟုဆရာကြီးခွေတွေပေါ့ဗျာလို့သူကငှားနေတာလို့အဲ့လေသူကအဲ့အဝိဇ္ဇာမဝိဇ္ဇာတရားလူတော်လုပ်ငန်းအစ်စ်မရှိတယ်အစ်စ်မရှိအဲ့ဘိုးကြီးလက်မျိုးနဲ့ခွဲကစားတာဘယ်လိုလဲအဲ့ဘိုးကြီးမျိုးလက်မျိုးစားကိုမပါသေးဘူးပေါ်သေးဘူးဟမ်ဘိုးကြီးလက်မျိုးကမရှိသေးတာဘိုးကြီးလက်မျိုးနဲ့ခွဲပြီးမှတော်သူလုပ်တာမဟုတ်ဘူးလားမဟုတ်ဘူးဘယ်ဟုတ်ပါ့မလဲတော်သူတယောက်တည်းလုပ်တာဘိုးကြီးလက်မျိုးနဲ့တွဲမိတာမဟုတ်ဘူးလို့ဘိုးကြီးလက်မျိုးကိုမပေါ်သေးဘူးအဲ့တော့မဟုတ်ဘူးဟုတ်ဟုတ်ဟုတ်ပြောပါဦးဒီမားနေတာအင်းပြောပါဦးဘိုးကြီးလက်မျိုးစားကိုမရှိသေးဘူးဘိုးကြီးလက်မျိုးသူနဲ့လူလုံးရခွဲသွားတာဒီမနေ့လေအဘွေပြောနေခုပြောနေဆရာဘွေလက်မျိုးမပေါ်ပေါက်သေးဘူးဟုတ်သူနဲ့ဘွေလက်မျိုးနဲ့သူနဲ့မတွေ့သေးဘူးမတွေ့သေးဘူးတွေ့သေးဘူးဟောအေးပြောပါအဲ့တော့တွေ့ဟောတော့ဘုန်းကြီးဘွားကမှခွဲရတာဘယ်လိုလဲဟုတ်ပေါ့ဘုန်းကြီးဘွားမှာဘွေလက်မျိုးနဲ့တွေ့တာဟောဟုတ်လားဟုတ်ကဲ့အဲ့မှာသူ့ကိုဒီပြီးတော့မြင်ရတော့ကြာကြီးကိုကိုဝင်းကိုမေးပြီးတော့တော်ဆိုလို့ရှိရလူရဲပြားလို့တိတ်ခွေတွေငါရရင်ဟာတယ်မင်းမလွဲတော့ဘူးပြားတယ်မင်းကြားဖင်နေလိုက်ချင်းသေးတယ်မင်းငါတော့တကွေးချင်းငါပြီးရင်းစံနဲ့ပတ်ပေးရတယ်မလွဲတော့ဘူးလေဆရာအစည်းကကြည့်တယ်
့ဟာပြောလို့ခင်ဗျာဒီနေ့ပြောကြည့်ရမှာလို့ဟာလေရမြတ်ပေါ်လို့မရလည်းဘာဖြစ်သေးလို့အဲ့ငါပြောရကြောကြုံတော့တော်တော်ဆုံးပြောလို့ကြတော့စတော့မငါ့ဟုတ်ပဲပြောတာနောက်ကျတော့ဒီလိုပြန်ပွားရေးလုပ်နေတာဆိုတော့နည်းနည်းစိတ်ဝင်အဲ့ဒီနဲ့တွေ့ကြည့်အောင်မယ်တဲ့အဲ့ဒါဒီလိုနဲ့ကိုအောင်နဲ့ဒီလိုလူများနဲ့ပေါ်ကြတာပေါ့ကိုအောင်နဲ့အောင်ကူနဲ့အောင်ကူနဲ့တပည့်တော်လူများနဲ့အဲ့ကိုအောင်ကိုနဲ့အဲ့တော်ဆိုရင်သွားကြတာအဲ့တော့မနေ့7:00 မတင်လောက်ကစပြောလိုက်တာ7:00ထိုးဩ7:00ထိုးမှအိမ်ပြန်နေမဲ့သားဆိုင်မပြီးသေးဘူးနေ့လေပြန်လာတရားကြောင်းနေပြောတာတရားကြောင်းနေပြောတာတော်စိုးလို့လာသူအမှန်တော့ဘောင်းကိုတရားစစ်နေတယ်ဩအဲတရားစွနေတယ်တရားစစ်နေတာဒီကနေ့တော့အေးအေးအေးတရားစစ်တရားမေးနေတာနေ့လေကနေ့လေကျတော့ကဲဓမ္မသားပြီလာအောင်တော့ဆိုပြီးတော့ဓမ္မသားပြီတော့ပြန်သွားအဲ့ဒီခွေငါဘုမပြောရသေးဘူးဘောဘောတဆင်းတော့ပြောကောတဲ့ရမပြောပါလေတပြည့်တော့လည်းမပြောဘူးကောလည်းမပြောဘူးအဲ့နဲ့နေ့လေတနင်္လာရောက်ပါနေပြီးတော့ည9:00ဆင်းတယ်ထိုးတော့ပြန်တော့ကြာအနောက်နေ့လည်းဆက်ဆွေးနေအဲ့မှာဒေါ်တော်စုလိုကဦးစင်တော်တော်လေးချီယူသွားတာတော်လေးလည်းသူ့ရဲ့တာတယ်သူ့ရဲ့တိတယ်အောင်ကူကူသူ့ရဲ့လုတ်တယ်လုတ်ထားတာဆိုတော့ဘာသာဆုံးမဲ့ခြာရည်လေဒီလိုလျှောက်တော့မပြောဓမ္မကောနော်ဓမ္မဆောင်သွားတာအဲဒီလိုလည်းမလျှောက်ရဘူးဒီလိုကိုယ်ကိုယ်တော့ပြောတယ်ကိုယ်ကိုယ်တစ်ဆင့်သူ့တော့ပြောပြသားပေါ့အစားမငါဘူးလို့ဆုံးဖြတ်ပြသားအကောင်နဲ့ဒေါ်ရဆုံးနဲ့တွေ့သွားတဲ့အချိန်မှာသူကလုံးဝဆုံးဖြတ်ချက်ချရတယ်ငါမဲ့ဖြစ်သွားအေးပါဗျာတဲ့ကျွန်တော်တို့လည်းဆက်သူကအဲ့တော့စီဒီလားရိုးတိတ်တယ်လားတိတ်တယ်ပေါ့စီဒီမပေါ်သေးဘူးဟောအေးဟုတ်တယ်စီဒီမပေါ်သေးဘူးတိတ်ခွေကြီးဟိုလေစီဒီလည်းမပေါ်တော့ဘူးဖုန်းတော့မပေါ်သေးဘူးဟုတ်တယ်လေဒီရေးရေးဇယ်လူလာတွေပဲရှိနေဦးစင်းမအိုက်တဲ့ခွေလေးတွေဦးစင်းကကြာတာဟိုစားစီရဦးကျော်သိန်းစီရဝယ်ခဲ့တာနေ3သိန်းဝယ်ဖို့ပြီးခဲ့ရတယ်ခွေတွေအကုန်အဆုံးခွေတွေခွေအဲအိုက်ခက3သိန်းတွေ့အောင်ခုနရွှေကြက်သား3သိန်းတော့ရှိနေခိနေတူတယ်ဟုတ်ပါအဲ့ဒါကဲထားပါတော့ပြောချင်တာကဟိုကိုအောင်ကိုကိုအဲ့မှာအဲဟိုစားကက်ဆိုင်မှာရောင်းတော့သူ့တချို့ကစိတ်မနှံမှုတော့ပြောတာဒီတရားတော့တအားလိုက်တော့ဒီဟိုအယူတယောက်လာတယ်သူပြောတယ်တဲ့ဟိုတလုံးကဒီမှာလာသွားတဲ့တခါကြီးတယောက်ကပြောပြဦးတယ်သူလည်းအဲ့လိုနဲ့ရင်းနေခဲ့တယ်လူဘဝတိုင်းယူကြောင်ညောင်းလို့သူကပဲထင်တာသူကဒါမဲ့သူကတရားဘက်ကိုလိုက်စားတော့ကြတော့မကြိုက်တဲ့စိတ်နဲ့ပဲဖြစ်မလားတရားမသိလို့ပေါ့ဒါတရားမသိလို့ပေါ့သူကနဲ့တကူတရားလုံနေပြီမဲ့အဲ့လိုနဲ့သူကအခုဦးဥဒ္ဓမသာ45လမှာသူသွားနေခဲ့တယ်6လလောက်ဒါမဲ့သူစိတ်ထဲမှာသူအဲ့လူဘဝက respect မဖြစ်ခဲ့တာပေါ့အဲ့ဒါဒီတော့တွေ့ရတယ်နည်းနည်းဟိုအဲ့မြင်ညာလူတော့မန္တလေးကဘူးလဲမသိဘူးအဲ့သူ့အဲ့လိုနည်းနည်းသူတို့အမြင်တော့တရားယူယူနေလို့ထင်မှာပေါ့ထင်ပါတယ်ပါအဲ့တော့ပြောပါအောင်အဲ့ဒါနဲ့ပဲအင်းနောက်ဆုံးတော့အဲ့နောက်ဆုံးတော့ဒါဆိုဆိုတော့အဲ့ပြေးပါဗျာအဲ့ခင်ဗျားကတော့ပြန်ပွားရေးကျွန်တော်အချိန်မှာတော့ကျွန်တော်ကလို့တော့မလုပ်နိုင်ဘူးတဲ့ကိုကိုပြန်နူးလို့ဆရာတော်ကြီးကိုကြီးညိုလို့ဆရာကြီးတရားကိုကျွန်တော်ဆုပြီးတော့နားနေတာတဲ့လူနဲ့ကျွန်တော်ငါ့ဦးတဲ့ကိုကိုလိုမင်းကြီးတဲ့ဒီကိုခိုင်းလဲကျွန်တော်မသိပါဘူးလေဟုတ်တော့မသိတာဟုတ်လားတော်စုံးနေတယ်ပြောတယ်မသိဘူးလေဟုတ်အေးအေးအေးလိုင်းလဲမတူဘူးလေသူကတရားတအားလုံနေတော့ကျွန်တော်ရိုးရိုးတော့ဒေါက်တာစုလင်းဆိုတာစုလင်းဆိုတာမန်နေစုလင်းတော့မဟုတ်ဘူးမန်နေစုလင်းမဟုတ်ဘူးမြင်းညာမဒေါက်တာစုလင်းရှိအခုတော့ရှိသေးလားရှိအခုလည်းရှိတယ်ဩအဲ့မှာသူကငှားဖို့ဆုံးဖြတ်လိုက်တာဟုတ်အဲ့အဲ့ခွေဒီခဏပေးလိုက်မယ်ပေးလိုက်မယ်တဲ့ခင်ဗျားအဲ့တော့ကျွန်တော်တဲ့ယူသေးတော့ခိုင်ပေါ့ဗျာတဲ့ဟုတ်တယ်ဦးစင်းစီကလည်းသူ့ကိုပေးခဲ့ဘူးလေပေးစီးနေဦးစင်းပြန်မရခဲ့ဘူးဟုတ်တယ်အဲ့ကျတော့ဆယ်တဖာကိုဆယ်ခွေပါလေဟုတ်ဟုတ်ဟုတ်ဟိုဆယ်ခွေတဖာဆယ်ခွေတဖာ50ကိုတဖာတယ်ဘာကြီးတဖာတယ်ဟင်းခွေ500ပုံလေးဦးရယ်ဒီလိုကောဂက်ဆက်ကူလေးနဲ့စတိတ်ခွေဆယ်ခွေမှာပါဠိတည်းတဖာလေးပါဠိတဖာအဲ့ဖာဆယ်ပါဆက်လာကပ်ပါတဖာလေး50ပေါ့ตัวเซอว่าเซเซพาเซกุยปาราตะปาไอ้เซพาปาราก็ตะปาเลยบาจิตะปาอันตริยะ10ล่ะพูดดิเซเตียบ่กูกันပြောเรื่องซะไอ้ลีวิริยะ10งาดาล่ะปาราวิติหมู่นี่เตียลีตะปามาเตียลีเซกุยโอเซกุยโอตะปาไอ้เราเตกุยลีนี่เตกุยลีนี่กระบงนี่แหละดิ460ซุบาเออโหดเลยนำเลยนี่ไอ้460ตะขุยตะปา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 แท้ๆน่ะ4บาล่ะ6บาล่ะไม่ติดอูเซบาတော့ไม่สั่นอูอืมไอ้เราก็กัดบาเนี่ยตะปาดิอ๋อเออเดี๋ยวคำมันขุยบลอเตยตัวเราตัว
မမမမတော့အဲ့ဒါပြောမလို့လေအဲ့တော့အဲ့ဒီလိုကတော့ဆိုတော့ကျွန်တော်လိုက်ပြမယ်ဆိုတော့အများကြီးသူ့ရမှာဗီဒီယိုကြီးနဲ့ပြည့်ခွေးတစ်ထောင်ကျော်လေဩအဲ့တော့လေခင်ဗျားတဲ့အဲ့တော့ကျတော့ခင်ဗျားကကျတော့ဒါလေးကူးမှဆိုတော့တဖာချင်းပဲယူသွားတဲ့ဩဒီတဖာပြီးကုန်ရောနောက်တဖာနဲ့လေဩအဲ့မှာဒီပြီးတော့တဖာလဲနေရသေးတာအဲ့ဒီတော့ဒီမှာအဲ့သူနဲ့တဖာထည့်ပေးလိုက်တယ်အဲ့ဒီတော့ရန်ကုန်ကလာပြီဆိုရင်နောက်တစ်ဖာယူလာတယ်ကိုတစ်ဖာပြန်ယူသွားတယ်။ဟောဘယ်လိုလဲတော့လာမလို့ပြီးပြီဆိုရင်ဒီကနောက်တစ်ဖာလည်းအဲ့လိုနဲ့ဟောအဲ့မှာသူကအဲ့မှာဝေးတစ်ထောင်လုံးရအောင်ခွေကူးရောမှန်အဲ့မှာအဲ့တော့သူကအဲ့တော့ဘုံဘုံမဖြစ်သေးဘူးလေလူဝဲရှိနေတာဟုတ်အဲ့မှာသူ့ကိုငှားမယ်လို့ဆုံးဖက်လိုက်တာပေါ့အဲ့တော့တစ်ဖာအကုန်လုံးတော့မြင်ရဲပေါ့ဗျာတဖာဒီဘောသူလည်းပြီးကြအောင်တင်းတယ်တင်းလဲဟောင်းလဲလို့ပေါ့တဲ့ဟုတ်တယ်အဲ့တော့အလုံးကောင်းဝတ်တို့ခဲနေတာပဲအဲ့တော့ဟုတ်တယ်သူစနေဝဲရတာတော့ခက်တော့အင်းဒီလိုကြီးနဲ့သူ့အိမ်မှာတော့မထားဘူးသူ့ရောခမတိုက်ပါတိုက်ခန်းထဲမှာတေးစားထားတာအဲ့ခန်းထဲမှာတရားနဲ့ပတ်သက်တာကြီးပဲသူလည်းတော်တော်လေးတရားကောင်းတယ်တော်တော်ဆိုသူလည်းတော်တော်တရားကိုဒီလောက်စိတ်ဝင်စားသွားနေတဲ့အောင်ပေါ့ဝါတော့မဟုတ်ဘူးဟုတ်တယ်ဟင်းသူလည်းတော်တော်လေးကိုကြီးတောက်နေတာဟင်းကြီးတောက်စိတ်ကတော့အစိမ်းကံကိုကတနေ့3ချိန်3ချိန်လုံးနေတာကိုနှစ်ပေါင်းရှားလာတယ်။သူ့ဘောရှိလား။သူ့လည်းရှိတယ်။သူ့ဖုန်းနံပါတ်ကိုရှိလား။ရှိပါတယ်။သူ့ဖုန်းတော့မကင်တော့ဘူး။သူ့မိမဖုန်းပဲ။အသက်ဘယ်လောက်ရှိတော့ပဲ။တကယ်တော့ကြီးမှာပေါ့။ကြီးပါပေါ့60ခွန်68လောက်ရှိတယ်။65နဲ့80ကြားတော့တယ်။မျိုးသေးအမျိုးမျိုးမရှိပါဘူး။အမျိုးသားချောင်းနေ။ဒါပေမဲ့ဦးစင်လည်းသူနဲ့လူသမားကိုတရားပြောကျင်လို့ပါ။အဲ့မှာတရားသဘောကိုစိတ်ရင်ဝင်စားတော့။အဲ့နဲ့တော့ဆိုလို့ငားမယ်လို့ဖြစ်သွားတာပေါ့နော်။အဲမှာဟိုလေဒီလေဘဟုတ်ပတ်ဒီပါဇလုံးကအစမောမောချောလေသွားရတရားရတိုင်းဆိုတော့ယူကလနာသွားထိုင်းအဲပြီးတော့ဘီရိုမီရိုအိမ်မှာဘက်မှာနေတာလေပြီးတော့ဟိုဘက်မှာကလေးနေနေဆိုတော့အဲကလေးတွေကဥပမဲ့ဇာမမြောက်ပြီအဲ့တော့ဟာအဲ့ဒါဘီရိုမီရိုကပဲပါပဲတိတ်တာလေအဲမှာ9ရက်10ရက်လောက်ချောချာမှထင်တာပဲဒီက10လောက်ကြာတာပေါ့နော်ဒီတော့ဒီတော့တိကျအောင်မှတ်တော့အဲ့ပြီးရင်သွားအောင်ဆိုပြီးသူကမနေ့ကိုသွားအောင်တဲ့မန္လေးသွားအောင်ဒီမန္လေးသွားရတယ်တကယ်ဦးလည်းဝင်မယ်တဲ့ပြီးမှဦးလေးရှိသွားမယ်ဦးလေးသွားမှာအဒီရောမှာသွားမယ်တဲ့အဲ့ကိုတည်းကျွန်တော်ဗလိလာမယ်ရောင်းအဲ့တဲ့နဲ့လာခဲ့မယ်ဆိုသူလည်းလမ်းချင်းရတာပေါ့ချင်းရပြောဒီတော့မနေ့မနေ့ကရွှေမမာက၄နာရီ၄နာရီထွက်ပါလေ၄နာရီဆိုသူကကိုခိုင်းတဲ့ကျွန်တော်ဖက်နဲ့ပြတ်တော့မယ်အဲ့ဒါလည်းပြောအေးဘယ်ဘက်ကမန်းလေးသွားပါ။အင်း။ကိုကကျွန်တော်ဖနက်ပြတ်တော့မယ်လေဖနက်တင်လာဝေးရှင်နေတဲ့။ရတယ်လေးလို့သွားအောင်ဆိုတော့ဒီနေ့ဒီပြောနဲ့ဖနက်လိုက်မယ်။ဆက်သွားတယ်ငကမင်း။ငကမင်းဖနက်ကောင်းတယ်ရှင်တော့ရွှင်းတာကောင်းတယ်ခုနောက်ကြဒီပြောငကမင်းကျတော့ငကမင်းကခိုင်းလိုက်ခိုင်းလိုက်။မိုးအောင်စီးရတာငါမားတင်းနေတာ။ဒီဖနက်ကဒီမှာအဲ့ဒါနေဝေရောတော့ကျတော့ဂရီးပါဖနက်ကရောင်3မျိုး။ဒီဖနက်ကရောင်2မျိုး5ရန်ချပြား။အင်းအနေနဲ့ညီအနဲ့နဲ့ညီညိုတဲ့လေဘောရအစိမ့်လို့အပြားတို့အနဲ့တို့ရှိတာဟုတ်ဂရီပါကြတော့အကောင်လို့ကဲစီကြီးလို့ကြိုက်တဲ့ဥစ္စာလုံးလို့နည်းနည်းလေးချက်ချက်လေးဟုတ်ရဲ့လုံးလုံးတော့ကြချောင်းမောင်းပါအဲ့လိုပြောရစီးရဲမကြည့်ဘူးသူကစီးပြီးကိုစီးလေလို့ကြိုက်တဲ့ဂရီပါကြိုက်တလားတင်းကြိုက်တလားဘယ်ကကြိုက်ကိုစီးအဲ့လိုပြောရမဟုတ်ပါဘူးတဲ့ကျွန်တော်အဲ့ဒီလူဖက်တယ်မစီးတော့ဘူးဟာလေအကောငေါ့တော့ငေါ့တယ်ဒီကောမသိရောဘူးမသိပါမသိအဲကလူဘနဲ့မသိလို့ဘာဘနဲ့စီးပါဘုန်းကြီးရေကိုဟဲ့ကျွန်တော်ဒီရက်ပြန်ဘုန်းကြီးအပြီးဝတ်တော်ပါတယ်ဩအင်းဟာတကယ်လားဟာဟုတ်တယ်လေဒီရက်ပြန်ဘုန်းကြီးအပြီးဝတ်တော်ပါတယ်ဘုန်းကြီးဘနဲ့ပဲစီးတော်မယ်ဒီလေငေါ့မှလေးကဆက်လဲလို့ကျွန်တော်ဦးပြပြလှူလိုက်မယ်ကွာဟုတ်အင်းဘုန်းကြီးဒါသိဟေးလို့ဘုန်းကြီးဘနဲ့တဲ့ဟာလို့ဘုန်းကြီးနဲ့ကိုချာပေးလိုက်တော့သူကြီးကတန်းစီသွားတယ်သူဖနက်ကြီးအဲ့ဒါလော့မယ်ဩအော်ဖနက်ကြီးပြတ်နေဖနက်ကြီးပြတ်တော့ပြတ်နေဦးတဲကြတော့ဩအင်းအင်းအဲ့ဒါလော့ပြီးအဲ့ဒါဘုန်းကြီးဖနက်ကြီးနဲ့စီးတယ်အင်းအဲ့တော့ငါ့ဘုံမှာပြောတယ်ကိုကိုင်းနဲ့ကျွန်တော်ကျိုးကတော့ဆုံးဖြတ်ရချလိုက်ပြီတဲ့ဒီရက်ပြန်ရင်ဘုန်းကြီးပြီးဝတ်တော့အဲ့မှာဆော့ဆုံးဖြတ်တဲ့သဘောလားဒီဘယ်တော့ဆုံးဖြတ်တော့မသိဘူးသူတပည့်တော်ပြောတာအဲ့မှာပြောတာအင်းအင်းအင်းခမဲဒီခါလေးဝှချင်ဝှပါလားတဲ့ကျွန်တော်လည်းသူလူလို့တရားတဲ့လို့လို့လည်းမစုံဘူးလေပြောလို့လည်းမစုံဘူးလေပြောလို့လည်းမစုံဘူးလို့လို့လည်းမပြီးရလို့နေတယ်ခင်ဗျနေမနေလေဟာလို့ပြောလို့ခင်ဗျာလို့ကျွန်တော်လည်းရွေးရတော့ရှိတယ်ဟာမဟုတ်ဘူးလည်းတော့မရသေးဘူးလို့တော့အဖေမေးတော့လည်းရှိသေးတယ်လို့ခင်ဗျာသုံးဖက်လို့ရတယ်လို့ခင်ဗျာသားမရှိမရမရှိခင်ဗျာလွတ်လပ်တယ်လို့ကျွန်တော်ကသားကလေးတွေရောလို့အဲ့လိုရတော့မရသေးဘူးလို့
ဲ့တော့သူ33လောက်တော့ရှိမှာလေဦးစင်းအဲ့မှာ35ကျော်ကျော်မှာသူ့ကိုသွားတွေ့တာလေဟုတ်လားဟုတ်တယ်ကိုခန်းအဲ့တော့ဘယ်လောက်ရှိပြီကိုခန်းနဲ့ဦးစင်းကနည်းနည်း3နှစ်ပဲချတာဟုတ်ကိုခန်းအခု60နှစ်ဆိုတော့ဦးစင်း60ဆိုတော့ဒီချပြန်တော့အဲ့ဒါလေးလေးနဲ့40နီးနီးနေမှာ40နီးနီးဆိုရယ်ကိုကန်ခုနှစ်ကိုပြန်တွက်လိုက်ပြီအသက်နဲ့ခုနှစ်ကိုပြန်တွက်လိုက်အခုကဦးရ623မှာ60နေဆိုတော့23မှာ60နေ23လောက်လိုက်23မှာ23မလဲပါဘူး22ပဲထားပါ22ပဲထားနေ့နေ့လောက်လောက်လိုက်20ကြော်ပြီးတင်ရယ်နေနေစကြော်ရောရော20ဝန်းကျင်ပေါ့ရော့တနေနဲ့3.38ဒီပါဒီပါပိုလဲ41နဲ့အဲ့လောက်ဆိုလဲဆို33လောက်ပဲရှိမှာဥစ္စာ35လောက်သူနဲ့တွေ့ရလေကိုခန်းသူ့နဲ့ဆောမယ်ဆိုတော့သူနဲ့တနေနဲ့တော့ဆောနိုင်တယ်ဆိုတော့ဥစ္စာနဲ့တော့အဝိဇ္ဇာမဝိဇ္ဇာသူရိတ်တာသွားတဲ့ကံမှာကိုခိုင်းနဲ့ဖိုကနံပါတ်1ယူသွားပြီတဲ့အဲမဟုတ်ဘူးအဲ့ဇလံမျိုးစင်းတို့ခဏနေအဲ့တော့အဲ့မှာမနေ့ကျတော့အဲ့ကစော်ကြီးအဲ့ချူမာနဲ့တော့အောင်တို့တော့ကားဆရာမြန်ဟံလေးကိုမင်းတဲ့ဦးသွားနေတာပဲမင်းကတော့မကြဘူးကိုတဲ့အဲ့ဒါနဲ့ခင်ဗျားလေးအဲ့ဆိုလို့ရှင်ပြောတယ်တဲ့ဦးတဲ့စကိုင်းနဲ့ကတ်လို့တဲ့ဒီရက်နေ့စင်းဆိုအဲ့မြင့်ငယ်တရားတိတ်ပါဟွာဒုဒ္ဓဝိမြင့်ဒါပြီဒီကိုယ်ရဲ့ဘက်ကမြင့်ငယ်ဒီဘက်ကဘယ်ကမြင့်ငယ်ဟိုဘက်ကပလိတ်ကိုပလိတ်နဲ့မြင့်ငယ်ရှားတယ်ကမြတူလန်းခေါ်တာစကိုင်းတော့လေကဲမြတူလန်းမြတူလန်းနေသွားဆိုအဲ့မှာပြောတော့အဲ့ကမြင့်ငယ်ထိပ်မှာဆင်းလိုက်တာဒီနဲ့တပြီးတော့ဩအင်းဆင်းလိုက်အဲ့ဒီကနေပြီးတော့ဘာနဲ့သွားမှတော့မလဲဆိုင်ကယ်ကယ်ရီလားအဲ့ကတော့ဆိုင်ကယ်ကယ်ရီမရှိတော့သေးဘူးဟုတ်ကဲ့ဘာနဲ့သွားမှတော့မသိဘူးကာခအေးအေးကာကမြတူကအေးအေးဟိုဒိုင်းနာလေးအဲ့မြတူပါနဲ့စကိုင်းသွားတာဩအစကိုင်းတော့မှအဲ့ဟိုအားတဲ့မြင်ကူကဒီဘက်မှာမဟုတ်ဘူးရဟိုဘက်ပါတယ်မြေဘက်ပါတယ်ဩအဲ့လေလို့ကအဲ့ဆက်အဲ့ကမြင်ကူဇက်စစ်စကိုင်းနဲ့ထပ်သွားပြီးတော့ဇက်စစ်ကနေပြီးတော့ဟိုဘက်ကကူတယ်ဟိုဘက်ကူတော့လေဟိုဒီဘက်လှီးမရှိဘူးမျက်မရှိဘူးမျက်ခေါ်တာဘူးမျက်မရှိဘူးမျက်မရှိတော့ဟိုဘက်ကဆောင်ရွက်ချက်များသည့်တန်တရာလွတ်မြောက်ရေးဒါမကပါသာသာသနာနှင့်လူမျိုးမရွေးစောင့်ရှောက်နေသောသာသနာပြုအဖွဲ့ကြီးဟုမြင်မိပါသည်ဘုရားကွင်းသာနာစောင့်ရှောက်ရေးအဖွဲ့ရွေးချက်နှင့်တန်တိတ်ချက်များ1ငញ្ញန်းကိုအခြေခံ၍အမျိုးဘာသာသာနာတည်တံ့ရေးအတွက်ကြိုးစားဆောင်ရွက်မည်2မီဒီယာစနစ်ဖြင့်ထေရဝါဒဗုဒ္ဓသာနာတော်တိုးတက်စီပင်အောင်ဆောင်ရွက်မည်3အမျိုးဘာသာသာနာတော်ခုထုံးလုပ်၏မိမိကောင်းစားရေးအတွက်စော်ကားနှောက်ရှက်ဖြည့်ဆည်းသူများကိုဖော်ထုတ်တားဆီးကာကွယ်မည်။၄မိမိခန္ဓာအသက်မငဲ့ကွက်ဖဲနိဗ္ဗာန်တရားရရှိအောင်ကြိုးစားအားထုတ်ရမှာဖြစ်တဲ့ကဲ့သို့
မျိုးဘာသာနာတော်အတွက်မိမိခန္ဓာအသက်မငဲ့ကွက်ဖဲကာကွယ်တားဆီးကြိုးစားဆောင်ရွက်သွားမည်ရွေချက်နဲ့တန်တိတန်ချပြီးတော့မျိုးဘာသာနာအတွက်ဆောင်ရွက်နေပါလေ